ရှိမင်းနိုင်ငံမှာအမေရိကန်ရဲ့ဒုံးကျည်တိုက်ခိုက်မှုတွေကိုပြင်းထန်စွာနဲ့ထိတိယယောက်တုံ့ပြန်သွားမှာဖြစ်ကြောင်းဟူဒီတပုံအဖွဲ့ကသတိပေးခဲ့တာနဲ့ပတ်သက်ပြီးရိုက်တာကဖော်ပြခဲ့ပါတယ်။အမေရိကန်ဟာကုန်တင်သင်္ဘောတွေကိုအီရန်နဲ့အဆက်အသွယ်ရှိတဲ့ဟူဒီတပုံတွေရဲ့တိုက်ခိုက်မှုတွေကကာကွယ်ပေးမယ်လို့တန်တိတ်ဆန်ချမှတ်ထားချိန်မှာအဲ့ဒီတိုက်ခိုက်မှုတွေကြောင့်ဒေသတွင်းတင်းမာမှုတွေမြင့်တက်ခဲ့ပါတယ်။ဟူဒီတပုံများရဲ့တိုက်ခိုက်မှုတွေနဲ့အမေရိကန်ရဲ့တိုက်ခိုက်မှုတွေကြောင့်အစ္စရေးနဲ့ဟားမတ်စကြားစစ်ပွဲဖြစ်ပွားခဲ့ပြီးနောက်ပြည်ပကအရှိအလေပိုင်းဒေသကိုပြန့်နှံ့သွားနိုင်ရှိတဲ့စိုးရိမ်မှုတွေကိုမြင့်တက်စေခဲ့ပါတယ်။လဗနွန်၊ဆီးရီးယားနဲ့အီရတ်နိုင်ငံမှာရှိတဲ့အီရန်ရဲ့မဟာမိတ်လက်နက်ကိုင်အဖွဲ့တွေကလည်းအစ္စရေးနဲ့ဒေသအတွင်းအမေရိကန်တပ်ဖွဲ့တွေကိုတိုက်ခိုက်မှုတွေပြုလုပ်လျက်ရှိပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းဟူဒီတပုံတွေရဲ့တိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးအမေရိကန်ကအီရန်ကိုပုံကိုရေးအရာအမှားစကားပြောကြားခဲ့တယ်လို့ပြောပါတယ်။ကျွန်တော်တို့ဘက်ကကောင်းမွန်စွာပြင်ဆင်ထားတယ်ဆိုတဲ့အကြောင်းကိုအီရန်နိုင်ငံစီတည်တပ်အမှားစကားပါခဲ့ပါတယ်လို့ဘိုင်ဒန်ကသတင်းတောက်များကိုပြောကြားခဲ့ပေမဲ့အသေးစိတ်အချက်လက်များကိုတော့ထုတ်ပြန်ခဲ့ခြင်းမရှိပါဘူး။ဇန်နဝါရီလ12ရက်နေ့ကအမေရိကန်ရဲ့ဒုံးကျည်တိုက်ခိုက်မှုကဟူဒီတပုံတွေရဲ့ရေဒါစကန်ကိုထိမှန်ခဲ့ပါတယ်။အမေရိကန်ရဲ့ပြည်ထောင်ဟာဇန်နဝါရီလ17ရက်နေ့ကလည်းရှင်းမနိုင်ငံအတွင်းမှာရှိတဲ့ဟူဒီတပုံတွေရဲ့စကန်တွေကိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။အခုနောက်ဆုံးဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုကိုပြင်းထန်ပြီးထိရောက်မှုရှိစွာပြန်လည်တုံ့ပြန်သွားမှာပါလို့ဟူဒီအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူနက်ဆရူဒင်းအမာကအေဂျာဇီရာသတင်းဌာနကိုပြောကြားခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရခြင်းနဲ့ပစ္စည်းတွေပျက်စီးခြင်းမရှိခဲ့ကြောင်းသူကထပ်လောင်းပြောကြားခဲ့ပါတယ်။ဒါအပြင်ဆန္ဒမျိုးတော်ရှိစစ်စခန်းတိုက်ခိုက်ခံရမှုဟာပင်လယ်နီနဲ့အာရေဗျပင်လယ်အတွင်းမှာရှိတဲ့အစ္စရေးနဲ့ဆက်နွယ်မှုရှိတဲ့တင်မောတွေကိုတိုက်ခိုက်မယ်။ဟူဒီတပုံရဲ့လုံနိုင်စွမ်းနဲ့အပေါ်ကြီးကြီးမားမားတိုက်ရောက်မှုမရှိကြောင်းလဲဟူဒီတပုံရဲ့နောက်ထပ်ပြောရေးဆိုခွင့်ရှိသူမိုဟာမက်အဗ်ဒူဆာလမ်ကပြောကြားခဲ့ပါတယ်။